ရွှေထိုက်လောက်မကောင်းတော့ပါဘူးတဲ့ညီမလေးရေစမ်းသုံးပြီးပြီလားနော်အမားတို့ကလေသူမြန်းစပြခဲကိုလည်းနာမည်တက်ပြီးတော့ကြတော့ဘယ်ဟာမကောင်းဘူးဒီဟာမကောင်းဘူးလို့တခါမှပြောပြီးတော့လည်းမရောင်းခဲ့ပါဘူးနော်အမားတို့စပြကိုအမားတို့ကောင်းတယ်လို့ပဲပြောပြီးတော့ရောင်းခဲ့ပါတယ်ရှင်ညီမလေးရောအမားစပြကိုစမ်းပြီးတော့သုံးပြီးသွားပြီလားရေစမ်းမသုံးဘူးသေးဘူးဆိုရင်အမားပို့ပေးလိုက်မယ်နော်ညီမလေးဒီမဲ့နော်ဒါဆိုရင်စပြမှုန့်လည်းသုံးမထားဘူးစပြခရင်လည်းသုံးမထားဘူးစပြခဲလေးနဲ့ပဲတီးသန့်လေးပဲလျှော်ပြီးပြထားတာပါနော်အမားရဲ့စပြခဲကိုပဲလျှော်ပြထားပါတယ်အမားတို့ကအမားတို့ရဲ့ထုတ်ကုန်လေးကိုလည်းအမားတို့ရဲ့စိတ်တိုင်းကြသူ့ဈေးနဲ့သူ့ quality နဲ့သူ့ဈေးသူ့ဟာနဲ့ပေါ့ညီမလေးရဲ့နော်အမြုပ်ထွက်အားလေးဆိုလည်းသေချာလေးလုပ်ပေးထားပါတယ်အနက်ဆိုရင်လည်းအမားတို့ကသေချာလေးလုပ်ပေးထားပါတယ်နော်ခုလိုမျိုးဒီလိုမျိုးသေးသေးလေးကျန်တဲ့အထီကိုအမားတို့စပြကသုံးခံပါတယ်နော်ပျော့သွားခြင်းဣသွားခြင်းလုံးဝမရှိပါဘူးရှင်အမဆက်ပြကိုညီမလေးစမ်းပြီးတော့သုံးကြည့်ပါစမ်းပြီးသုံးကြည့်တယ်ဆိုရင်မကောင်းဘူးဆိုရင်မကောင်းဘူးကောင်းတယ်ဆိုရင်ကောင်းတယ်လို့ညီမလေးဝေဖန်ပေးလို့ရပါတယ်မန်လေးရဆိုရင်အမဆိုင်ကိုလာယူလဲပါအမအလကားပေးပါမယ်နော်ညီမလေးဒါဒီမဲ့အမဒါဆက်ပြခဲတစ်မျိုးတည်းကိုပဲသုံးထားတာပါနော်အမတို့ကဒါခုမှစပြီးတော့စမ်းထုတ်တယ်ဆိုပေမဲ့လည်းသူ့ဈေးနဲ့သူ့ quality နဲ့တော့အမတို့သေချာလေးလုပ်ပေးထားပါတယ်နော်ဒီမှာအမြုပ်တွေဆိုရင်လည်းအမြုပ်တွေဆိုလည်းတအားပဲเนาะဒီမှာเนาะကြီးကျွတ်အားဆိုရင်လည်းပြောမနေနဲ့တော့ဒါဆိုရင်ဘာမှသုံးမထားဘူးအကျန်းကဲလေးတစ်မျိုးပဲသုံးထားတာเนาะညီမလေးရပြီမအမသုံးရတာအဆင်ပြေလားပြေးပါတယ်ရှင်ဟောဒီမဲ့အမြုပ်ကလေးတွေလည်းထွက်ပါတယ်ရှင်ဟောအမြုပ်တွေလည်းထွက်ပါတယ်เนาะထွက်ပါတယ်ရှင်ဟောလက်လည်းမပေါက်ဘူးเนาะလက်လည်းမပေါက်ပါဘူးကမှကိုယ်ကိုယ်ဝှလျှော်ရတာတတ်တာတယ်မို့လားတတ်ပါတယ်ရှင်အဲ့ဒီကလေးကြီးလေးဓာတ်ပေးရတာမှာပဲဒီမဲ့ဟောစက်ပြကလေးနဲ့ပြောင်းသွားတာစီကြီးရတာပြောင်းပါလေရှင်ဟုတ်တယ်နော်ဒီမှာဒီလိုသေးသေးလေးချင်ရတယ်သေးသေးပြန်လာတာကောင်းပါတယ်သေးသေးလေးချင်တဲ့အထီကိုသုံးလို့ရတယ်ရေးပြောမသွားပါဘူးရေးပြောမသွားအောင်နော်ရေးမသွားဘူးဒါဆိုရင်ရေချိုးကန်းထဲမှာဆိုရင်ဒီတိုင်းပဲပြစ်ထားတာစပြကွက်နဲ့စပြချင်းနဲ့တော့ထည့်မထားဘူးဒီမဲ့စပြချင်းတော့ထည့်မထားပါဘူးပြောပါဦးရှင်နေကြည့်လိုက်နော်သူ့ဈေးလေးနဲ့သူ့ဟာလေးနဲ့တော့တန်ပါတယ်ကောင်းပါတယ်နော်မိုင်းချင်းနဲ့ဆိုရင်3996659635ဆက်တက်မှနိုင်ပါတယ်ရှင်ဒီမှာပါရှင်တောင်းရတာကောင်းပါတယ်နော်ကောင်းလို့ကောင်းတယ်လို့ပြောရောက်တာပါ